မြန်မာရေးချောင်းတက္ကသိုလ်နဲ့ပူးပေါင်းဆောင်ရွက်နေတဲ့ရီနာလို့ခေါ်တဲ့လန်ဒန်အခြေစိုက်ရေရင်ဘီတုကတော်ဝင်တက္ကသိုလ်ကအမှုဆောင်အရာရှိချုပ်ထရီဗာဘလိတ်ကလေးကစံသစ်တီထွင်မှုကအနာဂတ်ဖြစ်တယ်လို့ဒီဇင်ဘာ9ရက်နေ့မှာပြောဆိုခဲ့ပါတယ်။တန်လျင်ရေးချောင်းတက္ကသိုလ်ကိုလာရောက်ခဲ့တဲ့မစ္စတာဘလိတ်ကလေးကအနာဂတ်အတွက်မျှော်မှန်ပြီးတက္ကသိုလ်နဲ့လုပ်ငန်းခွင်ကြ
I believe matters are improving. So it is important that maritime industries, shipyards, equipment, suppliers, any sector of the maritime industry must look forward and must examine how မြန်မာနိုင်ငံရေချောင်းသိပ်ပံတက္ကသိုလ်ပါမောက်ခချုပ်ဒေါက်တာချာလီတန်းကငွေကြေးအကျပ်အတည်းရှိနေတဲ့အကြောင်းနဲ့ဈေးနှုန်းချိုချိုတတနဲ့တင်မောခြင်းတွေမှာတင်မောတိဆောက်ဖို့လုံးမန်းနေရတဲ့အကြောင်းရှင်းပြခဲ့ပါတယ်။မြန်မာရေချောင်းသိပ်ပံဟာ RINA ရဲ့အသင်းဝင်ဖြစ်ပြီးတင်မောတိဆောက်မှုဆိုင်ရာပညာရပ်မှာထူးချွန်တဲ့မြန်မာကျောင်းသားတွေကိုအသင်းဝင်အဖြစ်နဲ့ကူညီထောက်ပံ့နေပါတယ်။